တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတယ်လေထောင်းစင်မခွဲခွာသူအားလုံးနဲ့တနည်းဆုံးမှာမိုဘိုင်းကွန်မြူနီကေးရှင်းဝစ်စက်တလိုက်အက်စ်ပို2000စီးပင်းပြပွဲကိုမြန်မာပရိုမိုရှင်နဲ့စာပေကဦးဆောင်ကြီးမာတာဖြစ်ပြီးထိုင်း၊ကိုရီးယား၊ထိုင်ဝမ်၊ဂျပန်နိုင်ငံတို့ကမိုဘိုင်းကွန်မြူမျိုးအွန်လိုင်းဘန်ကင်း၊အွန်လိုင်းရှော့ပင်းအပလီကေးရှင်းတွေနဲ့မိုဘိုင်းအပလီကေးရှင်းတို့ကာဝင်ဆောင်မှုစနစ်စတဲ့နည်းပညာမျိုးမျိုးကိုပါဝင်ပြသထားပါတယ်။မိုဘိုင်းနည်းပညာရက်တွေကိုပြည်သူလူထုတွင်းတွင်းကြဲတိတွေ့လာပြီးနောက်ပိုင်းကိုယ်တိုင်တည်ထွင်နိုင်တဲ့အဆင့်ကိုရောက်ရှိနိုင်ဖို့ရည်ရွယ်ချင်းပါတာပါလို့ဆိုလာသူကဒေါက်တာဇာနီမမောင်ပါဒီမြန်မာနိုင်ငံမှာလည်းအဲ့လိုပဲမိုဘိုင်းနဲ့ပတ်သက်ပြီးတဲ့ခါကျတော့ဒီနည်းပညာတွေအကုန်လုံးကကြကြပြန့်ပြန့်လည်းသုံးသက်လာစေခြင်းလည်းပေါ့နော်အဲ့ဒါကြောင့်မလို့ဒီရှိတဲ့နည်းပညာတွေအကုန်လုံးဟိုအကုန်လုံးထိတွေ့ပြီးတော့ဘယ်လိုမျိုးနည်းပညာတွေရှိတယ်ဆိုတာမျိုးနောက်တစ်ခါကျတော့ဒါတွေကိုကြည့်ပြီးတော့အသုံးချတတ်ဖို့နောက်တစ်ဆင့်ကကျတော့ကိုယ်တိုင်ကလည်းတီထွင်ဖန်တီးနိုင်ဖို့ပေါ့နော်အဲ့လိုမျိုးလေးတွေရည်ရွယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ဒီဟာတော့ပထမဆုံးအစပြုပြီးတော့လုပ်တဲ့ပွဲပါနောက်ဆိုတည်တဲ့ပို့ပြီးတော့ကြကြပြန့်ပြန့်ပေါ့လောက်ဖို့ဆိုပြီးတော့အလိုရည်ရွယ်ထားပါတယ်မိုဘိုင်းကွန်မြူနီကေးရှင်းဝစ်စက်တလိုက်အက်စ်ပို2000စီးပင်းပြပွဲမှာရင်းရောက်ပြသနေတဲ့663မိုဘိုင်းဝန်ဆောင်မှုကတော့မိုဘိုင်းဖုန်းကနေငွေပေးချေလို့ရတဲ့စနစ်တစ်ခုပဲဖြစ်ပါတယ်663မိုဘိုင်းဝန်ဆောင်မှုအကြောင်းကိုကိုဟင်းထက်အောင်ကအခုလိုပဲရှင်းပြခဲ့ပါတယ်ကျွန်တော်တို့လုပ်ငန်းကဘယ်လိုလဲဆိုတော့ဒီဖုန်းထဲကပတ်စံကိုဒီအခုလက်တလောမှာငွေသားသုံးနေတဲ့နေရာတိုင်းမှာဖုန်းထဲကပတ်စံနဲ့ဈေးဝယ်လို့ရငွေချေလို့ရတာဥမာမီးပေတို့ရေပေတို့ယုံသွားပြီးဆောင်ရမလို့ပဲねကျွန်တော်တို့63ဖုန်းပတ်စံနဲ့အိမ်ထဲကနေကိုမိမိဖုန်းထဲကနေပြီးတော့ဓာတ်ရိုက်ဆောင်လို့ရတာပါအချိန်မွေးနေရမျိုးပေါ့ကျွန်တော်တို့က24 hour ပဲစားပေးဆိုတာအဲ့လိုမျိုးပါနောက်ပိုင်းမှာကျွန်တော်တို့ online shopping တို့အဲ့လိုမျိုးဈေးဝယ်တာစားအကုန်လုံးပေါ့နော်ကျွန်တော်တို့663ဖုန်းပတ်စံနဲ့သုံးလို့ရပါ Mobile communication with satellite is for 2016ပြပွဲမှာ Mobile နည်းပညာတွေကိုပြည်တွင်းပြည်ပကကုမ္ပဏီ50ကျော်ကလာရောက်ပြသခဲ့ကြပါတယ် online shopping application တစ်ခုဖြစ်တဲ့shopping ကိုမိဆက်ပြသနေသူက message တို့ပါအခုဆိုလို့ရှိရင်ဟို online shopping တွေကတော့အများကြီးပဲဒီ e-commerce ဒီ platform တွေကလည်းအများကြီးခက်စားလာတယ်လေဒီနောက်ပိုင်းမှာပေါ့နော်အဲအဲ့တော့သုံးဆွဲသူတွေနဲ့ရောင်းချသူတွေနဲ့ကလည်းလွယ်လွယ်ကူကူချိတ်ဆက်ပြီးတော့ရောင်းချလို့ရအောင်ဝယ်ယူလို့ရအောင်ဒီ platform ကိုလာရောက်မိဆက်တဲ့သဘောပါပဲဒီလိုမျိုး platform တွေကလည်းအလားတူ platform တွေကအများကြီးရှိပြီးသားပါဒီညီမတို့အနေနဲ့ကကြတော့အမှပစ္စည်းမျိုးစားသုံးလေးလေးရှိမယ်ဆိုလို့ရှိရင်ဝယ်တဲ့ customer တွေအနေနဲ့သုံးဆွဲသူတွေအနေနဲ့ကကြတော့သူကြိုက်တဲ့သူနဲ့အဆင်ပြေတဲ့ဟာကိုရွေးချယ်ပြီးသုံးဆွဲလို့ရတယ်လေအဲ့တော့ညီမတို့ရဲ့ဒီ shopping ကိုလည်းညီမပြုလာရောက်ပြီးတော့မိတ်ဆက်ရတဲ့ရွေးချက်ကလည်းဒီတိုင်းပါပဲသူတို့အဆင်ပြေတဲ့ platform လေးကိုအဆင်ပြေပြေလေးပေါ့နော်ချိတ်ဆက်ပြီးသုံးဆွဲလို့ရအောင်ပါဟုတ်ကဲ့